그 얘야 호라 호라 인베 피해 나 뭐노 호라 인베 브란사 지로 인베 브란사 호라 로가네 가 브란사 지로 တရဲနဲ့ပတ်သက်တဲ့အားမျိုးရိုက်ခဲ့တာတွေတော့55လောက်တော့ရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာတခုမှအနောက်ချက်တခုမကြုံခဲ့ဘူးရှိဘူးချစ်တယ်လို့ထင်ပါဘူးသုံးသစီမြေဖြုတ်ဘူးလို့များချစ်ခင်ညာအဲ့လိုပါပဲအဲ့လိုမျိုးရှိတယ်လေအဲအဲ့ဒါကြောင့်ဒီမှာဒီကားကတော့အဲကိုအောင်ချမ်းလူနဲ့တော့ရှိတဲ့ကားမှာရိုက်ဘူးတယ်အဲဒါဒုတိယကားအနေနဲ့သူနဲ့ကလက်တွဲပြတာပေါ့အဲဒီကားကတော့အဲနည်းနည်းပေါ့ကျွန်တော်မြင်နေကြပုံစံမဟုတ်တဲ့အဲဂိုက်တာတစ်ခုနဲ့တော့ဒါပေါင်းရမှာပေါ့ဟုတ်ဟုတ်ဟိုကျွန်တော်ကဒီကားမှာလို့ပေါ့နော်ဟို2000ခုနှစ်လောက်ကဟိုစိုက်ဆီရပေါ့နော်သူငယ်စိုက်ဆီရတီဟဆိုတဲ့ကျွန်တော်ရည်ရပါပေါ့ဒီကလေ horror ပေါ့နော်ဟုတ်တယ်ဟုတ်တယ် horror thriller ပုံစံမျိုးပေါ့တော့ခစ်ကတော့ဟိုနဲ့ကိုလိုနီအဲပေါ့နော်ဂျပန်ခစ်တို့ပြောတာအဲအဲအဲရနဲ့ဒီဘက်နဲ့ပြီးပြီးရွေ့လာတဲ့ဟိုပါအဲ့လိုကောင်းမှာပေါ့အဲပေါ့ဟိုပါပေါ့ကြောက်စရာအခန်းကြီးလည်းပါတာပေါ့နော်ဘယ်လိုလဲရသဆုံးပေါ့ရသဆုံးရသဆုံးပေါ့ drama တွေလည်း drama လည်းပါတယ်ကျွန်တော်မသိဘူးကျွန်တော်လည်းကျွန်တော်ရဲရဲ horror horror တွေကြီးပဲဖြစ်နေမှာနော်ပေါ်ရင်းနဲ့ပထမဆက်ကြီးလို့ပထမဆက်ကြီးဟိုရလောကနဲ့သွားပြီပထမဆက်ကြီးလို့အဒီကဟိုရတောက်လျှောက်ရိုက်ရတော့ဒီစမုတ်ဒီကျွန်တော်အဲ့နိုင်စင်းနေနေပဲကျွန်တော်တောက်လျှောက်တူးနေပါတော့အဲအဲ့ဒါတော့ကျွန်တော်အမှတ်မဲ့ရရဖြစ်တော့မြင်းရဲရန်သေးကားဆိုတော့အဲ့စမုတ်ဒီပါတယ်ပြည့်နိုင်စင်းများတယ်လေအေးပြန်လာတော့နော်အရိုက်ပါတယ်ကျွန်တော်ဟိုဗီဒီယိုခဲ့တဲ့အဲ့ရိုက်ခဲ့ပါတယ်မဖဲဝါလို့ပါလို့ဆိုတကယ်တင်ဆိုင်စစ်မှာညဘက်ကိုကင်တာအဲ့ဒါမျိုးရိုက်ခဲ့အာကြုံခုတော့အနေပြင်းတော့ရှိပါတယ်တိတ်ကျွန်တော်တို့ရိုက်တဲ့အချိန်မှာတော့တိတ်ဟိုရိုက်တော့မယ်ဆိုတော့ကဟိုဒီပန်ဝင်ရင်လည်းဟိုမှာစောင့်ရှောက်တဲ့မမြင်နိုင်တဲ့ပုံစံရှိတယ်လေမကြုံလို့တဲ့ပုံစံရှိမှာပေါ့ဒါတော့သူတို့ဒါဒီတကားရိုက်ဖို့အတွက်ကဒါအကူညီတောင်းမြစ်တာရိုက်ခံပြီးတော့အဲဒီလိုပဲဟိုရိုက်ခဲ့တာပါအဲ့တော့ကိုရိုက်တဲ့ချိန်မှာတော့အနောက်ချက်တစုံကြီးကကြီးကြီးမားမားဖြစ်ခဲ့တာပါညာဘာတကူမှတော့မရှိခဲ့ဘူးတကားကိုဘွားမှာတရောက်ရောက်ရိုက်ခဲ့တဲ့အဲဒီတရဲနဲ့ပတ်သက်တဲ့အားမျိုးရိုက်ခဲ့တာတွေတော့55လောက်တော့ရှိတယ်ဒါပေမဲ့အဲ့ဒီအချိန်မှာတကူမှအနောက်ချက်တကူမကြုံခဲ့ဘူးရှိဘူးချစ်တယ်လို့ထင်ပါဘူးသုံးသစီမြေဖြုတ်ဘူးလို့များချစ်ခင်ညာအဲ့လိုပါအဲ့ဒါမျိုးရှိတယ်လေအဲအဲ့ဒါကြောင့်ဒီမှာချင်းနေရှေ့တယ်မလို့အဲ့လိုပြောရလားဟုတ်ပါဘူးအဲ့လိုပါတော့ဗီဇီတီကမှတချင်းနေတော်တော်များများလေးကြည့်ပြီးရေးချင်းနေလေးကြည့်ပြီးတော့အပြင်မှာတွေ့ရတော့ဝမ်းသာတယ်အခုလိုမျိုးအလုပ်တူတွေ့လို့မယ်ဆိုတော့ဒီလိုဝမ်းသာပါလားသူနဲ့ကိုနဲ့လည်းအဲသူ့ကိုတောက်လျှောက်အားပေးပြတယ်အဲ့ဆေးလုံးမှာဖုန်းတော့ဆိုတောက်လျှောက်တကားလုံးကိုမလွတ်အောင်အခန်းတိုင်းခန်းတိုင်းမလွတ်အောင်စီးတကူလုံးထိုင်ကြည့်ပြတယ်အဲ့သူ့ကိုတောက်လျှောက်သဘောကျတယ်အားပေးဟိုသူနဲ့အဲ့ပထမဆုံးစုံရတဲ့ဇလားပေါ့အဲ့ဟိုအပြင်မှာတော့တွေ့တော့တွေ့နေကြပြီလေဒါစောရအောင်ဥမာဒါလူငယ်ကုန်းနဲ့တွဲဖက်ပြီးတရုပ်ဆောင်လို့ဆိုတော့ရန်ဝန်းသားတယ်ဟုတ်ကဲ့ပြပါတယ်တော်တော်ကလေးတော်များလူငယ်တော်တော်များဒီလေကျွန်တော်တို့လည်းဟောင်းဟိုလူငယ်ကနေယူကြီးတစ်ပြေးဒါအချိန်ကတခုရောက်တော့တွေ့ကြုံတဲ့ဒါလူကြီးဖြစ်လာပြီလေဒါတော့ဟိုဒီဒါကိုယ့်ရဲ့သားသမီးတွေလူညီညီမတွေလူအကုန်လုံးကိုဒါတို့ဟိုအောင်မြင်စေချင်တာပေါ့အောင်မြင်စေချင်တယ်အမှုပညာနဲ့ပတ်သက်လို့လည်းအောင်မြင်စေချင်တယ်အဲဒါကြောင့်မို့တို့တန်းနိုင်လို့ကိုလည်းလက်တွဲခေါ်ပါတယ်အခုညီညီမတွေပါပဲပုံမိသားစုအတိုင်းပါပဲဟုတ်ကဲ့တော်လည်းအမဒီဖိုးစီးတော်တော်များရိုက်ခဲ့တာဆိုတော့လေအဲ့ရကလေးတော်များနေလဲဒါအခုတာသမီးတွေလို့အခုညီညီကိုမောင်နှွားတွေလို့ဖြစ်နေတာဆိုတော့တို့တွေတကယ်ချစ်ပါတယ်ကိုယ့်ရဲ့ညီကိုမောင်နှွားတွေအတိုင်းပဲဟုတ်ရှိရပါဘူးဟိုကျွန်တော်တို့ဟိုကျွန်တော်တို့ကဘာပဲအသက်တွေလေအသက်တွေဆိုတော့ဘူဒတ်စီနီယာတွေမြင်လို့ရှိရင်ဟိုတို့ onsen မှာဘလူးနေထိုင်နေအတည့်ဆောင်တဲ့အခါမှာဘလူးဟိုအလုပ်လုပ်တယ်ပေါ့နော်အဲအများကြီးကျွန်တော်တို့လေ့လာတဲ့အပိုင်းတွေအများကြီးရှိတယ်ဒီမှုဆန်ရဲ့အပိုင်းတွေရောဒီဟိုဒီဥပညာနဲ့ပတ်သက်တဲ့အပိုင်းတွေကျွန်တော်တို့အများကြီးလေ့လာတယ်ပေါ့နော်အခုကိုကြီးနဲ့ဆောင်တော့တွေ့ရတာအများကြီးသင်ယူရရှိမှာပါ
ပေါ့ကိုယ်ရီအဲကိုယ်ရီဖြတ်တန်းခဲ့တဲ့အတွေ့အကြုံနဲ့ဒါလေးတွေလားဒီပေါ်ပေါ့ဆောင်းရံဆောင်းရံလေးပေါ့ကောင်းတာရှိလို့ရှင်နေယူပေါ့မကောင်းတာရှိလို့ကိုကြိုက်တဲ့လက်မခံတာရှိနေလို့ပေါ့ကိုရီကတော့ဒီလိုပဲလက်ဆင်ခံပြီးတော့သူတို့ဟောဖြစ်မှာပါအာချစ်ပေးတဲ့ပရိသတ်တွေအားလုံးပေါ့မချစ်သေးတဲ့ပရိသတ်တွေအားလုံးပေါ့ကျေးဇူးအများကြီးတင်ပါတယ်အားပေးတဲ့ကျေးဇူးအများကြီးတင်ပါတယ်အဲ့တော့နေ့တင်ပါစာရေးကိုကြားမှာဆက်ချမ်းသာကြပါစေဘေးဘီယာဒီဝီကွာကြပါစေလို့ကျွန်တော်စုမကောင်းတောင်းပေးလိုက်ပါတယ်โอเคပါနှစ်သက်မှာအားလုံးပဲဆေးချမ်းသာခြင်းကိုကျေးဇူးချင်တဲ့ပြုလုပ်ကြပါဘူး။ဒီလိုလောကဖွဲ့လဲတစ်တေအများကြီးကြပါပြီ။အရာအားလုံးဆုံးကြပါပြီ။အဲကျွန်တော်တို့အခုတော့ကြံသေးရယ်နော်။အဲကျွန်တော်တို့ဦးရိုက်မဲ့စင်မီထိုင်တဲ့လေးမှလို့မင်းတို့အိမ်ကိုလည်းကျွန်တော်တို့သေုပ်ဆောင်တာကကျွန်တော်အဲဒီလေးမြေပုံမြတ်ကောနောက်ကျန်တဲ့သေုပ်ဆောင်တွေကပါမသေုပ်ဆောင်တဲ့ကားလေးကိုလည်းအဲအားပေးပါဦးလို့နော်အကောင်းဆုံးစူးစမ်းပြီးအားပေးပါအကောင်းဆုံးစူးစမ်းကြကြအောင်ပါ။အားပေးပါဦး။ဒီမှာလည်းThank you.